ကျွန်တော်အောင်သူပါ ဒီကူပီရုံမြင့်တန်ကြားရဲ့မနက် 9:00ရက်ရှိထားတဲ့သတင်းတွေကို တင်ဆက်ပေးပါပါ မြန်မာနိုင်ငံသတင်းတွေ ကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုလည်းရှုစားကြပါပါ ပလဲမြို့နယ်ကမိဘေးတဲ့ပြည်သူ 190 ကျော်အတွက်စားတောက်ရေးတိတ်မခတ်ခဲပေမဲ့ နေထိုင်ရေးအခက်အခဲတွေဖြစ်ပေါ်နေပါတယ် ဒီသတင်းကိုအောင်ကူလက်ကပေးပို့ထားပါရခင်ဗျာ စရနိုင်ဒီတကြီးပလဲမြို့နယ်ကအင်ဂျင်200ကျော်ရှိတဲ့ဂိုင်းတွင်းချင်းရွာမှာအေဗီလာ11ရက်နေ့မနက်2:00ဝန်းကျင်ကလောင်ကျွမ်းခဲ့တဲ့မိကြောင့်နေအိမ်3ဆက်9လုံးပါဝင်တခြားအဆောက်အဦပစ္စည်းတွေမိလောင်ဆုံးရှုံးခဲ့ပြီးလူဦးရေ198ရောက်မိဘေးသိမ့်ခဲ့ပါတယ်မိလောင်မှုကတိုင်းဘေးအန္တရာယ်စီမံခန့်ခွဲမှုကနေရေးပေါ်ကူညီပစ္စည်းတွေအိမ်ဆောက်ပစ္စည်းပို့တွေပါဝင်ငွေကျပ်90%ထောက်
ကျွန်တော်စံရိတ်ခါဘူးအားလုံးက58သိန်းကျော်ကျွန်တော်ထောက်ပံ့တယ်ဒါဆောင်ရွက်ပါတယ်ဗျဒီနေ့တော့ဟုတ်ကဲ့အခုကဒီဘေးကတော့အကြီးဆုံးပေါ့ဒီရွာမီးဘေးကတော့ကျွန်တော်တို့စကိုင်းတိုင်းမှာဒါဟုတ်တာအကြီးဆုံးပေါ့တော်သေးတာပေါ့ကျွန်တော်နိုင်နိုင်နေနေနဲ့ငြိမ့်နိုင်တော့လေအဲမြေပြင်ဆင်းကျင်တော့လောင်နိုင်တဲ့အနေထားတွေတော့ချောက်ရှိသေးတယ်အဲလိုမျိုးပေါ့နော်အဲကြောင့်လို့ဒီရွာအနေနဲ့လည်းဒီလိုပေါ့ရွာတွေကလမ်းကျင်းတာတို့ပါလို့ပေါ့လေအဲဒါလေးတွေနည်းနည်းချက်တင်တာပေါ့လက်ရှိမှာတော့မိဘတဲ့ပြည်သူတွေကိုကျေးရွာစာတင်ကြောင်းဘုန်းကြီးကျောင်းတွေမှာနေရာချထားကကယ်ဆယ်ရေးစခန်းဖွင့်လှစ်ထားပါတယ်။ကလေးတငယ်တွေတက်ကြီးရွယ်တွေလည်းပါတဲ့အပြင်လက်တလောဖြစ်ပွားနေတဲ့ကိုဗစ်ရောဂါကြောင့်လူစုခွဲနေဖို့မှာအခက်အခဲဖြစ်နေပါတယ်။ဒါ့အပြင်မိလောင်သွားတဲ့နေရာတွေကလက်တလောနေအိမ်အသစ်ပြန်ဆောက်ဖို့အတွက်တေဝါကအစအခက်အခဲဖြစ်နေတဲ့အတွက်နေထိုင်ရေးမှာလိုအပ်ချက်တွေဖြစ်ပေါ်နေတာပါ။အဓိကအခက်အခဲကသူတို့ပြန်လဲထူထောင်တဲ့အခါပေါ့နော်။ထူထောင်တဲ့အခါဆိုတာလည်းချက်ချင်းကျွန်တော်တို့ဒီလက်ရှိမီးလောင်ပြီးတဲ့နေရာမှာတို့အိမ်ဆောက်လို့မရဘူးဒါတော့မရဘူးအိမ်ဆောက်လို့ရှင်ကြမ်းမာကြီးထိခိုက်မှာပေါ့မီးရဲ့အပူချိန်နဲ့ပေါ့နော်မီးရဲ့အပူချိန်ကြောင့်
တော့မိုးကျွတ်သွားတဲ့အချိန်မှာသူတို့ဒီနေရာတွေမှာပြန်လဲအိမ်ဆောက်တဲ့အခါမှာသူတို့အိမ်ဆောက်ဖို့အတွက်လိုတဲ့သူ့တို့ဝါတို့တက်တို့အင်မတန်လိုပါလိမ့်မယ်။ဟိုဒီလိုဟာမျိုးတွေလိုအပ်ချက်ကတော့ကျွန်တော်တက်ဆိုင်ရာတိုင်းဒေသကြီးအစိုးရကပဲစီမံပေးမှရလိမ့်မယ်။ကျွန်တော်တို့ကပြင်ပပရဟိတအဖွဲ့အင်းတွေကလိုအပ်နေတဲ့ငွေကြေးအချို့တို့ဆန်စီစားတို့ပဲအဝတ်အထည်တို့ဒါတွေကပြင်ပပရဟိတအဖွဲ့တွေကတော့လှုပ်ဆောင်ပေးလို့ရနိုင်တယ်။မိလောင်မှုကမီးကျွေးမီးကြံကတစ်စိမ့်လောင်ကျွမ်းလာလို့မိသက်တက်ဖွဲ့တဲ့တဲ့တွေရသိရပါတယ်။ကျေးရွာလမ်းတွေကကျေးမြောင်းပြီးမိသက်ကဝင်ဖို့ခက်ခဲတဲ့အတွက်အခုလိုဆုံးရှုံးမှုများသွားတာလို့လည်းဆိုပါတယ်။လက်တလောမှာနိုင်ငံတော်ကဝင်ငွေပုံမှန်မရှိတဲ့အခြေခံလူသန်းစားတွေအတွက်အခြေခံစားနပ်ရိက္ခာ၅မျိုးထောက်ပံ့ပေးနေတာကိုပလဲမြို့နယ်အတွင်းတချို့ကျေးရွာတွေကမယူကြပါဘူး။မယူတဲ့အိမ်တော်စုတွေရဲ့ခွဲတန်းကိုမိဘသင့်ပြည်သူတွေလက်တလောစားတော့ရေးအတွက်လွှဲပြောင်းပေးသွားမယ်လို့ဆိုပါတယ်။ကျွန်တော်အောင်ကိုလက်ပါမုံဒီနမှာကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကောက်ကွယ်လုပ်ရေးလုပ်ငန်းစဉ်ဆောင်ရွက်ဖို့စီစဉ်တော်ဝန်ထမ်းလူငယ်100ကျော်စာရင်းပေးထားတယ်လို့မုံဒီနယ်လူငယ်ရေးရာကော်မတီအသွင်းရေးမှူးကိုကြည်စော်လွင်ကပြောဆိုပါတယ်။တာဝန်ထမ်းဆောင်ကြမဲ့စီစဉ်တော်ဝန်ထမ်းလူငယ်တွေကိုမုံဒီနယ်လူငယ်ရေးရာကော်မတီကစာရင်းကောက်ယူနေတာဖြစ်ပါတယ်။စာရင်းပေးထားတဲ့လူငယ်တွေဟာ COVID-19 ရောဂါကောက်ကွယ်ရေးအသိပညာပေးလုပ်ငန်းတွေနဲ့ Collection Camp တွေထဲမှာလိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုပေးသွားမှာဖြစ်ပါတယ်။စစ်တပ်ဝင်တဲ့လူငယ်တွေကတော့အသိပညာပေးတာနဲ့တင်နန်းတွေပို့ချပေးမှလုပ်ငန်းခွင်နဲ့ပို့ဆောင်သွားမှဖြစ်တယ်လို့ပြောဆိုပါရခင်ဗျာ။စောင့်ကြည့်လူနာတွေကိုကျန်းမာရေးကူညီစောင့်ရှောက်တဲ့ volunteer တွေကိုမိသားစုဝင်တွေကစိုးရိမ်တာတွေရှိနေပါတယ်ဒီသတင်းကိုတူတူအောက်ကပေးပို့ထားပါရခင်ဗျာ။ COVID-19 ဗိုင်းရပ်စ်ရောဂါကျူးတင်ကာကွယ်နိုင်ဖို့ပြည်ပကနေဝင်ရောက်လာသူစောင့်ကြည့်လူနာတွေကိုကျန်းမာရေးကူညီစောင့်ရှောက်ပေးနေရတဲ့ဆရာဝန်တွေနဲ့သူနာပြုတွေစေတနာဝန်ထမ်းတွေကိုသူတို့ရဲ့မိသားစုဝင်တွေကအစိုးရပူပန်နေတာတွေရှိနေပါတယ်။စေတနာဝန်ထမ်းလှူဆောင်သူတွေအနေနဲ့မိသားစုဝင်တွေကိုနားလည်အောင်ရှင်းပြဖို့နဲ့ volunteer လှူဆောင်ဖို့မကြောက်တင်ဘူးလို့စေတနာဝန်ထမ်းလှူဆောင်နေသူတွေကပြောပါတယ်။အဲမိသားစုကအဲ့လိုဆက်ဆံတော့ပြောလိုက်တော့အဲ့လိုလက်မခံကြဘူးပေါ့။နောက်ပြီးတော့မှအဲ့လိုသူတို့လည်းနားလည်ပါပါနည်းပြောလိုက်တဲ့အတွက်ကြောင့်အဲလက်ခံပါတယ်။ consent နဲ့တရား inform consent တရားလောက်ထား။ဟိုဗွန်ဒီအလုံးမဲ့လူမကြောက်ပါနဲ့ပေါ့နော်ကျွန်တော်ကဒီ food production ကိုအကူခံယူထားမယ်ပေါ့နော်ကိုအကူလည်းနေစားမှန်မှန်စားတော့မှန်မှန်ဆိုရင် immune ကောင်းရင်အဲ့လောက်ကြီးမစိုးရိမ်နဲ့ပေါ့နော်လူဝင်ပြီးတော့ participate လုပ်ပြီးပေါ့နော်ကျွန်တော်အဲ့လိုစီးလောကမှာကြောက်နေကျန်းလူဘယ်သူမှလာလုပ်နိုင်မှာမဟုတ်တော့ပါကျွန်တော်ကအများကြီးလူတွေတော့ဒီ volunteer ဘိုင်းမှာအဲ့ကြောင့်ပါဝင်ပေးပါလို့တိုက်တွန်းနေပါအခုလို့စေတနာဝန်ထမ်းအလုပ်ကိုမိသားစုဝင်တွေကပထမပိုင်းမှာသဘောမတူပေမဲ့နားလည်အောင်ပြောပြရတာတွေရှိနေတယ်လို့စေတက္ကသိုလ်တက်ရောက်နေတဲ့ကျောင်းသားတဦးကပြောပါတယ်။မိသားစုကတော့ပထမတော့နည်းစိုးရိမ်တာပါညာတော့ရှိရပါဘောနော်။ဒါပေမဲ့လည်းကျွန်တော်တို့ကပြောပြရတာပေါ့ဟိုဒါဆရာဝန်ပဲပေါ့နော်။ဆရာဝန်ဆိုရဲတော့ကြောင့်မလို့ဒီလိုယောဂါကြီးဖြစ်လာရင်လည်းကိုကအရင်ဆုံးရှေ့တန်းကနေထွက်ရမှာပဲပေါ့။ဆိုတော့နားချတဲ့အခါလူကြီးကလည်းသဘောတူပါတယ်ပေါ့။ဟုတ်။လက်ရှိမှာတော့ပြည်ပကဝင်ရောက်လာသူတွေကိုမိမိတို့ရဲ့နေအိမ်မှာပဲအပြည့်မထွက်ပဲနေထိုင်ကြဖို့ရန်ကုန်မြို့မှာစက်ရုံအလုပ်ရုံတွေနားထရရတယ်လို့တကြံပိတ်ရဆယ်ရက်မှာလဲအိပ်ပြင်းမထွက်ဖို့အစိုးရကညွှန်ကြားထားပါတယ်မြန်မာနိုင်ငံအတွင်းမှာ COVID-19 ရောဂါအတည်ပြုလူနာ28ဦးထိရှိနေပြီးအဲ့ဒီထဲမှာ3ဦးကသေဆုံးသွားခဲ့ပါတယ်ကျွန်မတူတူအောင်ပါသခိုင်းတိုင်းဒေသကြီးတန့်စင်မြို့နယ်ကနေရေဦးစေးရုံကိုလာရောက်ဆေးကုသမှုခံယူနေတဲ့ကုလအရွယ်ကလေးငယ်တူတရက်မပြည့်ခင်မှာပဲသေဆုံးသွားခဲ့ပါတယ်ဧပြီလ9ရက်နေ့ညကရေဦးမြို့ပြည်သူစေးရုံကြီးကိုဝက်ရှော့တာဖျားတာအသက်ရှူကျက်တာစတဲ့ရောဂါလက္ခဏာတွေနဲ့စေကုသမှုလာရောက်ခံယူခဲ့ပြီးဧပြီလ10ရက်နေ့မှာတော့တည်ဆုံသွားခဲ့တာပါတခွဲဆန်းသက်အဖြစ်မထွက်ရှိသေးတဲ့အတွက်ယောဂလက္ခဏာကိုအတိမပြုနိုင်သေးပါဘူးဒါပေမဲ့ကလင်းငယ်ကိုထိတွေ့ကုသပေးခဲ့ရတဲ့ဆရာဝန်တွေအပါအဝင်ရေဦးမြို့ကရင်တရာစေယုံကကျန်းမာရေးဝန်ထမ်း14ဦးကိုတော့စေယုံအုံကြီးကလူရမေယာဧပြီလ10ရက်နေ့ကနေ24ရက်နေ့အထိနှစ်ပတ်သာကာလဟုံးကော်လက်တစ်လှုပ်ဖို့ညွှန်ကြားလိုက်တာဖြစ်တယ်လို့ရေဦးမြို့နယ်တိုင်းဒေသကြီးကိုယ်စားလှယ်ဦးမြင့်ထွေးကပြောဆိုပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတိုင်းဒေသကြီးကိုဗစ် -19 ကာကွယ်ရေးနဲ့ရေးပေါ်တုံ့ပြန်ရေးကော်မတီကတော့တစုံတရာထုတ်ပြန်ကြေညာတာမရှိသေးပါဘူးခင်ဗျာ။ပဲခူးတိုင်းဒေသကြီးအတွင်းလာရောက်ကုသတဲ့လူနာတွေထဲမှာကိုရိုနာဗိုင်းရပ်စ်ပိုးရှိတဲ့လူနာပါလာခဲ့ရင်ကျန်းမာရေးဝန်ထမ်းတွေအပြင်တခြားသူတွေကိုမကူးဆက်စေဖို့ကြိုတင်ပြင်ဆင်တာတွေပြုလုပ်ထားပါတယ်။ဒီသတင်းကိုအောင်စုမိုးကပေးပို့ထားပါတယ်ခင်ဗျာ။ပကိုးစင်ကိုနေထိုင်မကောက်လို့လာရောက်ကုသတဲ့လူနာတွေကိုအရင်ကရေးပေါ်ဌာနကနေစားသက်ပြီးတက်ဆိုင်ရာအဆောင်ကိုဆေးလွှတ်ကုသစေခဲ့ပါတယ်။
Aku kepada lama pihon ni dek kubi nadi kusam yang soyang yoga jauh. Aku nak bang siang gu lara dunari gu. Adika apa sih misi? Kubi nadi ni pada dek lakukan sih misi gu ayam sesi barai. Dekai lu tanda dunaru positif case rumah pihon mesuhi. Cuma ini wanita ni siang lara dek dunari dunasang gu makusam naipu. Bagus siang mah sih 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 lara lusau ni barai. Biro air luna itu disewa mama tabe. Kelibaga sewang itu pasang kuda buat dia. Selebih jauh sambil ni dulu, bagu sewa oji dada yang ni mangga biro barai. Siapa luna itu? Tanya si luna itu, jenora terkare, buat biro bono. Hei si mera kuda banyak lupa dekaro, aisyah, akan je, akan bono, jenora kering tolong lau, thalu yang akan bono, arah lalu lojai, biar biro entia luna. Arah arah balas tu disewa, dah luna. Lara je cuma di luna di covid tanda luna memang pikir ini, ngabulah covid memang, oh, membiarkan musuh kami, no positif memang pikir dek case memang pilih lusin, jenaruh ye, cuma yang wena ni bawa ni, di sini orang lara ni lepo, no di luna itu, makusai orang lu, tanai zombo, no jenaruh hari ni, kah hari hari lepo, no di lumiu lu terawa. Aku soal yang sini ni, aku, yang aku pun bawa bawa dia, macam mana taro be, kau bawa bawa dia taksi ga. Eri kebab masih uneh uneh dulu itu, kira ya tuan mera, nak kau sih tak kain na, lese kain na, pinya bela itu ni zin lupa ni barang. Eri lo kekan ni sih sibuk tu, bahkan juga perahu dia apa dia ni, leca layak lo abi ni dah. Aku cengah corona virus, ane kujo lah naibu ga. Ye jisom kalap je ni deh aduh. Luna tahun ni gua cengah lu amyaji muni kai no dulu. Tercoh sengai deh kari gua le. Dan naizom abis maja capu lusau ni deh apo. Biru deh ini nih nale biru lu deh lu. Seng oji gam hidah jekan thabar deh. Jono angsumu ba. Bangladesh suaha tenangkan lom pesumu lorong lautara ku lautas setaya tetan tulai pare. Taha India malay hujicu muriga tenangkan lom pesumu lorong cha thara ha lautapet tetan kauye selupu simisi pinerune menapian masunekin pibolarawa. Bangladesh ma setaka tenangkan enak niya juwi luri melu apa kudan tualamu melu awne lomjoye tawenju saucet pinirawa. Suaya hati dengan lom lorong terdengku, lama ibelah nasi ngaya ni itu tumian jauh. Tahu jadi nyawa ini sumpah kerawa. Ini agak orang nasi dia jauh pesumu, ingat ini terdeng konsumi dua lenda. Jika miao gak wujud mori gu pesumu terdeng terdubu tangsu ni wale. Tang asal tidak ma. Ini agak corona virus kusak kaya tu uye. Kena tang leya kena set terusibi. Tersung tu ni ada tungsa kuune miao zong cipale. Bangladesh garo. Kusah kaya tu uye, leh nasi leh uci tapi, tersung tu an nasi kena uci ni biru, raya drama popya balik kmiya. Tapi semua ubah biaya ni ne, zaman je posisi tensi biasa tengah, kawan F A ogerha kat tadi pun biasa lay balik, asal ne tapi semua ubah biaya ha, na tang sese leaf lama durian ne, hidup balik pihon buat ma durian ne ya, jaga dari kabe, asal ne ada ma ni mazom amian mukti balik. Lamet labai itu mah, ada dosa dengan biro me uami yang ne pada bi, kawan bolong pergi juga ta, bimang kongku garo, amlu amaya pini bi, zaman je si bi, supla jangan me aden si biang shibu tay dong tua gila cipal, asin aden gu, zaman je me si de aden lu me biang cipu me le, uyawa biang buai lu, taydan biang buai de mah, de cha aden ni lu zaman je me majin me si de jo, de cha taydan gle aden de aden gu biang shibu aden ne lu, kawan bolong pergi juga ta. Makam Google biasa lagi dah bah. Ubah mian ha, adanya tu sesuatu bang, kuasa kena buat mah, cawat itu kau tiada yang tahu. Adanya kau tuan nong mian zon, agak zat mah dia tak cipta lagi mian. Sebab itu mah tu sih dia kau beri nanti juga bu tu sih tu, mah dong sah dong ha. Sebab itu mian mah tu je kau jadah mah mudah lah, cah mah lese kau, asal lainkan ni tak nampak lagi. Adi cah mah luna sah sih dia asal ni, secara yang sih dia asal ni sah sih bi. Jaga bot tu sihir tu nih tanya seorang luna sih sihir tu dia awal. Tuga inang deh muda mih pih, tadi yau sihir tu leh dia awal. Muda pih tuga sibir dah terah awam, sen tanya lalu lalu gaya awal. Lepas lama lo seorang ni ku awen tuh bayi tawi, bot sih pihanai seorang ni awal. Sibir dah muda sih awen oger ha uten seorang lo, lalu dia nari lalu seorang ni pih tu lo. Seorang nih tanya tu pih dia tu jauh suye mih dia lo biasa awal.
ဧပြီလ10ရက်နေ့ကစပြီးအသက်ရှူကြက်တာလေကြောင်းနာတာတွေခံစားရလို့ဧပြီလ10ရက်နေ့မှာအင်းစိန်ပြည်သူစစ်ရုံကြီးကိုတွားရောက်ပြသခဲ့ရပါစောင့်ကြည့်လူနာအဖြစ်သတ်မှတ်ခဲ့ပြီးတခွဲနမူနာပေးဖို့စစ်ဆေးခဲ့တဲ့အခါမှာသိရှိခဲ့တာပါယောဂဘူသိရှိသူဟာလွန်ခဲ့တဲ့14ရက်အတွင်းပြည်ပနိုင်ငံတွေကိုခရီးသွားရသဝင်မရှိဘူးလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ခင်ဗျာကျွန်တော်တို့ကတော့လက်ရှိတော့ဒီလိုလူတွေယာယီတာတာပြီးတော့မိသက်လေးနဲ့ကျွန်တော်ကအခက်ကညှို့ချတဲ့အတိုင်းကိုကျွန်တော်လုပ်ပြန်မတော်ဘူးကျွန်တော်တောင်းပါတယ်နော်ဒီကလက်ရှိကတော့ဒီလူဖြတ်တန်းဖြတ်လန်လို့မရှိအောင်လို့ဒီကန်တန်းနဲ့လူမှဆိုင်းပုတ်လည်းကတ်ထားတယ်ဒီဘက်မှာလည်းကတ်ထားတယ်၃ညဆိုင်းပုတ်ကတ်ထားတယ်နော်ကျွန်တော်တို့သိတာက9နာရီလောက်မရှိတာပါနော်အခုသူယောက်ျားမနက်ကပရိုဗောင်းငါးပြီးပြန်လာလဲပေါ်တယ်ပေါ်တယ်အဲဒီဆက်နဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ထားလဲမသိဘူးအတော်တော်ကမှသူ့ကိုလည်းလောတယ်ဘယ်မှဝင်လို့မရအောင်လို့သူ့တို့သူ့ဟိုသားလေးမှခဏလေးထားတယ်ကောနော်အဲသူ့ကိုဝင်လို့မရအောင်အဲသူ့ယောက်ျားဆောင်းလဲမွေးတော့သူ့ရဲ့ကျွန်တော်ရဲ့ဝင်နေနေရဘယ်လိုရှိဆက်ဆောင်ရမလဲမသိဘူးကောနော်ဟုတ်ပြီခဏကြရမယ်ဒီဘူပီရုံးမြင့်တန်ကြရဲ့မနက်9နာရီသတင်းတွေကိုရှုစားခဲ့ရတာပါမနက်7နာရီမှလည်းထပ်မံရရှိလာတဲ့သတင်းတွေကိုဖြစ်ဆက်ပြီးတင်ဆက်ပေးဦးမှာပါဒီဘူပီပြည်သက်တွေလည်းကိုဗစ် -19 ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့ခြင်းကိုမိမိကစကားကိုနိုင်ဖို့တခုခုနဲ့ထိတွေ့ပြီးတိုင်းလက်ဆေးကြဖို့လည်းမမေ့ကြပါနဲ့အောင်ကျွန်တော်အောင်သူပါကျေးဇူးတင်ပါတယ်ခင်ဗျာ